ကုလုံးလဲလွှဲနေကြတာပါသူ့ကိုလေဟိုဟိုအခုဒီကားလဲတင်စားကားဆိုတော့တော်တော်များများလဲသူ့ fan တွေလဲလာကြမှာပါ။ဒါဆိုတော့တချို့ယုံနေမှာဆိုတော့တင်စားကိုလွှမ်းတဲ့ပြိသက်တွေအကုန်လုံးကလဲဒီကားကိုဝင်းရံပြီးတော့ချိပေးကြမှာပါ။ဟိုကလည်းသူ့ရောင်းစားသမီးကခံရကြလား။เอ้ยโหบิโหบิอะไรโหลผิดเนี่ยมางาตะมีอะไรกองนี่เนี่ยกินๆนี่เฮ้ยโดนไล่ด่าอะไรๆๆๆอะไรจ้าซะกินเนี่ยมาต้มกาต้มกาฮะว้าเนี่ยว่ะเนี่ยโหลี้แบบตัวอยู่เลยอ่ะงาชิงาลี้แบบตัวอยู่เลยซอเนี่ยอ่ะพี่ลี้แบบตัวไปเลยฮะเนี่ยบาเนี่ยโหโหโหมาโหมาโหเนี่ยว่ะดิกาอ่าอภัยนี่โหลี้เนี่ยพยาดิตาลิจอกเดชิโลโซบิแล้วฮะซอนะพุยนำไปไปแกล่ะอะกูเนี่ยแหละอัตจี้ล่ะเนี่ยนี่กระจาฮะงะพวยบ่เอาหรอกจะพวยขึ้นเลยดิเอตอจะพวยตลอดจ๋าเลยตัวปิ๊ดยกขึ้นเลยตัวตึ่งไม่ย้ายไม่ย้ายเลยนี่ไอ้ไอ้โหลမျိုးตูแซตูใจมาตัวย้ายได้เมนมีမျိုးဆိုတော့ยกขึ้นตะกาเมียนอาพูดตัวละแค้ยินน่ะตินตาจ๋าไอ้โหลမျိုးกูโหลမျိုးเพรสชัวร์นี่တော့ตูกูไรนี่တော့ลาซีจินเนี่ยไอ้โหลนี่ลาๆนี่တော့ညင်จินน่ะบ่ใส่นี่တော့ใส่ไม่กางบ่ไอ้โหลမျိုးဟုတ်ส่งတော့ส่งมาบ่อะมาเนี่ยจ๋าเหรอนี่โหสู้ဒီလိုမျိုးပွဲတွေဆိုလည်းသူတက်မှာသူသူတက်မယ်ဆိုရင်တော့မှလုံးဝသူအလန်းစားဖတ်ရှင်တွေမြင်ရမှာလေဟုတ်တယ်ဟောအကုန်လုံးကလည်းအဲဒီပွဲတစ်ပွဲတက်ပြီဆိုရင်ဒီတပွဲကြီးတပွဲလုံးကသူ့ပွဲကြီးဖြစ်သွားမှာအဲလိုမျိုးသူအဲ့ပါဝါရှိတယ်မင်းသမီးတဲမှာလေပွဲတက်ဖတ်ရှင်တွေကြိုက်ဆုံးပဲသူ့ဖတ်ရှင်တွေကဟိုလိုမယိုးဘူးလေတစ်ခုနဲ့တစ်ခုကိုမထက်ဘူးဒါဒါပေမဲ့သူအကုန်လုံးလွန်မိုတာနိုင်တာအဲ့ဒီပွဲတစ်ပွဲတက်ပြီဆိုသူဘယ်ဆိုင်ဖွင့်ပွဲတက်တက်လေအဲသူ့ပွဲကြီးလို့ဖြစ်သွားတာအခုဒီ pressure ဆိုလဲတကယ်လို့ तू တက်ပြစ်မယ်ဆိုရင်တော့ဒါတင်စပွဲဖြစ်သွားမှာလုံးဝ तू ဘယ်လို fashion နဲ့တက်မလဲဆိုအကုန်လုံးကလည်းအဲစိတ်ဝင်စားနေကို तू ဘယ်လို win လာမလဲပဲစောင့်ကြည့်ကြအဲအဲ့လိုမျိုးအများကြီးပါပဲလေအဲ့လိုမမဲ့ဟိုပွဲတက်တိုင်းလဲကျွန်တော်တို့အများတန်း तू ပွဲတက်ဝစ်ဆုံးဘာ win မလဲပဲစောင့်ကြည့်နေရအဲ့လိုပဲအဲ့လိုမျိုး fashion တွေဆိုတော့လုံးဝအမိုက်ဟုတ်တယ် promo သွားနိုင်တာလေအဲ့လို promo ထားနိုင်အောင်သူရဲ့ဝက်ပါဝါရှိတာအဲ့လိုမျိုးအဲမင်းသမီးတဲမှာဒီနေ့ဒီချိန်ဒီသူစရပြီးတော့အဲမင်းသမီးစဖြစ်ခါတယ်အခုဒီနေ့တိကိုမတွေ့ဘူးလားသူ့ရဲ့နာမည်ကမင်းသမီးနာမည်ကလုံးဝကျသွားတာမရှိဘူးအဲ့လိုမျိုးပရိသတ်အများတန်းသူ့ကိုဂယုတဆိုင်နဲ့စောင့်ကြည့်နေရတဲ့နေသားတယ်အဲ့လိုမျိုးသူကတော့ fashion queen ဆိုပြီးတော့ပြောလို့ရအောင်ဟုတ်တယ်သူအဲ့လိုမင်းသမီးတဲမှာဆိုသူဟိုဒီ fashion ကဘယ်သူနဲ့မှမတွေ့ဘူးသူအကုန်လုံးလွှမ်းမိုးသွားနိုင်တယ်အဲ့လိုမျိုးစိတ်ထားလည်းရင်ကောင်းတယ်ပြီးတော့သူဟိုဖြောင်းတယ်သူကတဖြောင်းတည်းနေတယ်လေအဲ့ပြောရင်လည်းသူကသူစိတ်ကယောက်ျားလေးဆန်အဲ့လိုမျိုးကျွန်တော်ခီးနဲ့အတူတူသွားပြီးတော့အဲ့လိုမျိုးစုံတူတူစုံမအဲ့သူ့ရဲ့စိတ်ကိုကျွန်တော်ကသိလိုက်ရတယ်အဲ့လိုမျိုးစကားပြောရင်လည်းပြက်ပြက်သားသားပဲအဲ့လိုမျိုးကျွန်တော်တောင်မှတင်စားကိုလွန်လို့ဒီကားကိုလက်ကြည့်တာကျွန်တော် Facebook မှာလည်းပြောထားတယ်တင်စားဘာလို့သတိလိုက်ရမလဲဒီကားလေးတော့အဲ့လိုမျိုးပေါ့အကြည့်ကြမှာပါတင်စားပရိသတ်တွေတော်တော်များများလည်းဒီကားကိုဝန်းရံပေးကြမှာပါအချင်းကကျွန်တော်တငယ်ချင်းတီးပင်နိုင်တီးပေါ့နော်ပရရေးထားတဲ့ညိုကြောလေးဆိုတော့တပုတ်တော့ကျွန်တော်ဖတ်ဖို့ရှိတယ်အဲ့ဒါလေးကဟိုဟာတီးတာတော့ဟိုဓာရွေးတီးတာပေးတာအဲ့ဒါလေးကတော့ဒီရပ်ပိုင်းတွင်း audio ကျွန်တော်ဖတ်ဖို့ရှိပါဇလန်းတွဲကကျွန်တော် MRT 4ကမေချိုလာဖို့ရှိတယ်အဲပြီးလို့ရှိရင်အခု Happy Hotel ပေါ့နော်ပြီးလို့ရှိရင်ကျွန်တော်မဟာကဒိုက်တာအောင်ချမ်းလူကြိုက်ထားတဲ့ညို့ဆိုတော့အဲဇလန်းတွဲမဟာပဲပေါ့အဲအဲ့တွဲတော့ရှိတယ်လက်ရှိတော့ကျွန်တော်နတ်စုလို့နဲ့မနေ့တကားရိုက်တယ်ဒိုက်တာပန်နေတာနတ်စုရဲ့ကျွန်တော်ရဲ့နောက်အဒီကေစာကြည့်ကြတာပါဒီကားမှတော့အဖေမဟုတ်ဘူးဒီကားမှတော့အဲ့လိုဟိုနည်းနည်းငွေချင်းနည်းနည်းချမ်းတာတယ်နည်းနည်းအဲ့လိုနည်းနည်းကြောက်တောင်းတောင်းနဲ့အဲ့လိုနေရတင်စားလဲဘေးရန်ကင်းဝေးပြီးတော့ချမ်းမှပါစေအမြန်ဆုံးလွတ်မြောက်ပါစေလို့ကျွန်တော်ဆုတောင်းပါတယ်အတားစီတွေအားလုံးကလည်းအမြန်ဆုံးချော်လွှားနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ပြီးတော့ဒီတင်စားရဲ့ပရိသတ်တွေကလည်းဒီ Dodge Wave ကိုတင်စားအောင်လွှမ်းတဲ့အနေနဲ့အဝင်းရံပေးကြမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်เนาะဒီ Dodge Wave ဇက်ကားလေးလည်းအများကြီးအောင်မြင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ဖိတ်ကြားပေးတဲ့အန်ဒီပိုင်ကိုလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်ပထမဆုံးပြန်ထွက်မယ်ဆိုပါလို့ဖြစ်မယ်စကားတွေတော့အများကြီးတော့ပြောပြပြမှာ Facebook ကနေပြီးတော့လေကိုနဲ့လည်း print ပြနေတာဆိုတော့အများတန်းအဲ့လိုမျိုးပြောပြမှာပါစကားတွေတော့အများကြီးပြောပြဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ